อ๋อแล้วชีตียาวเนี่ยโซรอลืมยูปัตตายโนบาโรลืมเลิกเลิกเนี่ยมีเรียวชีลานี่มาเลยမကဒီ international student ဆိုတာပေါ့နော်အကြောင်းမှာပေါ့နော်ဒီတရားဝင်အလုပ်လုပ်ပိုင်ခွင့်ရှိရပေါ့နော်အာတဘက်ကူ920ပေါ့နော်အဲ့ထက်တော့ပို့လောက်ခွင့်မရှိဘူးပေါ့နော်အာညီမကဒီမှာ part time လုပ်နေရပေါ့နော်တနားရီကို15ချက်ကတင်ပြီးတော့စပြီးတော့ရရပေါ့နော်ဒီငွေကိုအင်ဂျင်တွေပါ living expense တွေပါလောက်လားဆိုတော့မလောက်ဘူးလို့လည်းပြောဒီကိုတောင်းရင်တောင်းတလောက်တော့ဟိုကောင်းတာပါနော်ဥပမာဒီအစားတောက်မှဆိုလို့ရှိရင်ကိုယ့်အကူချက်ဆိုင်လာဆိုလို့ရှိရင်တော့ပို့ပြီးတော့ဒီအတုံးစေးကပို့ပြီးတော့တက်တာပေါ့နော်အတူတူပါမတုံးလို့ရှိလို့ရှိရင်တော့တက်တူတော့အဆင်ပြေရဟုတ်တောင်းလာရောဘယ်ရက်တွေတက်ရလဲညီမလေးညီမကတော့ကျောင်းကတုံးရက်ပဲတက်တယ်ပေါ့နော်ဒီတနင်္လာရေဘူတဖူးရေတောက်ကြရေပေါ့နော်ဒီမှာအလိုကျောင်းအချိန်နေပေါ့နော်သူတို့ရွေးလို့ရတယ်ပေါ့နော်ကိုလိုချင်တဲ့အချိန်ကိုရွေးပြီးတော့ဒီကျောင်းတက်လို့ရတယ်ဆိုတော့ဟိုအဲ့ကိုလိုချင်တဲ့ရက်တွေဒီဘယ်ချိန်လိုချင်တဲ့အလိုရွေးပြီးတော့တက်တယ်ဆိုတော့ညီမတို့လက်ရှိတုံးရက်ပဲကျောင်းတက်တယ်ဟုတ်နော်အာတနင်္လာရက်တွေကြတော့ရောဘာတွေလုပ်ဖြစ်နေကျန်3ရက်ဆိုတော့ဘာလို့ဒီဂျန်နေတီနေမှာကိုယ့်ကိုယ်ကတော့ self study ဘာပြီးရင်သူဆမ်မဝဲရှိရဲ့ solution နဲ့ဆမ်မဝဲတက်ဆိုင်လေးလာဖြစ်တယ်လို့ရှိရင်အလုပ်ဖြစ်တယ်ပေါ့ဒီမှာတော့ဒီအလုပ်ကိုကြတော့ကျောင်းမှာပေါ့နော်ဒီကျောင်းကနေပြီးတော့အလုပ်ကို website ရှိရဲ့ပေါ့နော်သူတို့ကနေပြီးထားရဲ့ဘယ်အလုပ်တရားတော့ international student လက်ခံမှာရဲ့ဘယ်အလုပ်တရားတော့လက်မခံဘူးပေါ့နော်အဲတချို့အလုပ်တွေရှိရဲ့ပေါ့နော်အလုပ် international student လက်မခံပေါ့နော်သူတို့ဒီကျောင်းကပေါ့နော်အဲ့လိုဒီ government နဲ့ချိန်ထားတဲ့အလုပ်မျိုးကြီးရှိအဲ့လိုမျိုးဆိုလို့ရှိရင် international student လက်မခံလို့ရပေါ့နော်ရှိထားပေါ့နော်အဲ့လိုမျိုးတော့ရှိရဲ့ဟုတ်ဟိုမှာတော့ဒီကျောင်းရဲ့ website ပေါ်သွားပြီးတော့ဘယ်လုပ်တယ်ရောအဆင်ပြေရောအဆင်ပြေအလုပ်တယ်အလုပ်ရှောက်ပြီးလို့ရှိရင်တော့အဲ့လိုကျောင်းမှာတရားဝင်အလုပ်လုပ်ခွင့်ရှိရဟုတ်ကျောင်းမှာလုပ်တာဗလားညီမဒါမှမဟုတ်အပြင်မှာအဲ့လိုမျိုးတော့ try ရတာမျိုးဘယ်လိုမျိုးလဲဒီကျောင်းမှာတော့သူတို့ဒီသူကျောင်းသားပေါ့နော်အဲ့လို worker ရေးများတော့အဖြစ်ခေါ်ပေါ်ရပေါ့နော်ဒီအဲ့လို website page မှာပေါ့နော်ချိန်ထားတဲ့ company တွေပါလည်းရှိရပေါ့နော်နောက်တော့အပြင်တော့ကျောင်းမှာ university ဆိုအလုပ်တွေသူတို့မှာပေါ့နော် organization တွေအများကြီးရှိတယ်ပေါ့နော်အဲ organization တွေမှာမတော်အဖြစ်ဝင်လုပ်ကြပေါ့ဥပမာလို library ဆိုလို့ရှိရင် library ပေါ့အဲ့လိုမျိုးပြီးလို့ရှိရင် information center အင်္ဂလိပ်ရှိလို့ရှိရင် information center ပေါ့နော်အဲ့လိုမျိုးဒီပေါ့ကျောင်းမှာလုပ်တာတော်တော်များများတော့ကျောင်းမှာလုပ်တာပို့ပြီးတော့ညာကြရပေါ့ဟုတ်အဲ့လိုမျိုးဆိုတော့ basic salary ကြတော့ညီမလေးခုနကညီမလေးပြောတဲ့15ချက်ကနေစပြီးရတယ်ဆိုတော့ဒါ basic ပဲလိုက်ဟုတ်ဟုတ်သူဒီကျောင်းသားရေအကုန်လုံးလို့15ချက်ပေါ့ဟုတ်တနားကြီးကို15ချက်ပေါ့ဟုတ်ဖြားလာပြီးဟုတ်တကယ်လို့အဲ့လိုသူတို့ကနေပြီး15နေပြီးအဲ့လိုသူကသူရအလုံးလုံးတိုင်းအစီပြီးရရသူမြင့်သွားရဆိုလို့ရှိရင်15နေထပ်ပြီးတော့တက်သွားပေါ့ဟုတ်ပါမျိုးရှိရပေါ့နော်ကျောင်းကြတော့ညီမလေးဘယ်နှစ်နှစ်လောက်တက်ရတာလဲ4နှစ်ပေါ့နော်သူတို့ဒီ university ကို4နှစ်အတွင်းအဲ့လိုတက်မှတ်ထားရပေါ့နော်ဒါပေမဲ့ဒီကိုယူတဲ့ major ပုံမူတည်ပြီးတော့ပေါ့နော်နှစ်ကြာဝလည်းရှိရဲဟောနှစ်နေဝမျိုးလည်းရှိရဲပေါ့နော်တချို့ဆိုရင်3နှစ်လောက်နဲ့ပြီးသွားတာမျိုးရှိရဲတချို့ကတော့လည်းနေမှာပေါ့နော်တချို့ကျတော့လည်း ဘာသာယူ semester တစ်ခုမှာဘာသာယူနေလို့ရှိရင်တော့ဒီနေ့လေးပို့ရလေးနှစ်တက်ပို့ကြာဝမျိုးလည်းရှိရဲပေါ့တကယ်လို့ကြောင်းပြီးလို့ဘွဲတွေပါရရပြီးရနောက်ပိုင်းဆိုရင်ရောဘာတွေဆက်လုပ်လို့စဉ်းစားထားသေးလဲကြောင်းပြီးွားခင်တော့ပေါ့တော့ဒီညီမကတော့ဒီမှာပေါ့နော်ကိုယူထားတဲ့ဗီဇာနဲ့ပေါ့နော်ဒီအလုပ်ပြန်လုပ်ခွင့်ရမယ်တော့စိတ်ကူထားရပေါ့နော်ဟုတ်။ဒီရောက်နေရဆိုတော့ညီမဒီမှာရောလို့ညီမလိုမျိုးအတိအကျတွေပါရောရှိတိုင်းဒီစကားရောက်ထင်တော့အတိအကျရောမရှိဘူးပေါ့နော်ဒီအခုနောက်ပိုင်းကျောင်းတက်နေနေဟိုညီမတငယ်ချင်းနေနဲ့တွေ့ရပေါ့နော်အဲ့လိုမျိုးပါပြီးတော့ဒီဘုန်းကြီးကျောင်းကိုလည်းတည်ရောဘုန်းကြီးကျောင်းသွားတော့ဘုန်းကြီးကျောင်းမှာလည်းခင်နိုင်ပေါ့နော်အကုန်လုံးဟုတ်ကဲ့ဟုတ်မြန်မာနိုင်ငံမှာတော့ကရောဒါညီမလေးကိုဒီကျောင်းတက်ဖို့အတွက်ဆို recommend ပေးထားတဲ့အဲ့လိုမျိုးတွေရောရှိလိုက်အမတို့ကအဲ့လိုမျိုးတော့မရှိဘူးပေါ့နော်ညီမကဒီကျောင်းဝက်ဘ်ဆိုက်ကနေကြည့်ပြီးတော့ကျောင်းအဆင်ပြေနိုင်တော့တယ်ပေါ့နော်ကိုယ်နဲ့အဆင်ပြေမယ်လို့ထင်ပြီးတော့အဲ့လိုရွေးလိုက်တာပေါ့ဟုတ်အဲ့လိုမျိုး recommend ပေးရမျိုးတော့မရှိဘူးဟုတ်ကျောင်းကကြတော့ညီမတို့ကျောင်းပဲလျှောက်တာလားဒါမှမဟုတ်လို့ကျောင်းတချို့ကြတော့ကျောင်းနှစ်ကျောင်းသုံးကျောင်းလောက်တော့လျှောက်ထားတယ်ဆိုတာမျိုးတွေရှိရဲ့ဆိုတော့လေတစ်ကျောင်းတစ်ကျောင်းနဲ့ပဲလျှောက်လိုက်တာအဲ့လိုတော့မောင်ညီမနှစ်ကျောင်းလျှောက်ဖြစ်တယ်ပေါ့နော်နှစ်ကျောင်းဒီ Baker Freeze မှာတစ်ကျောင်းပေါ့နော်ဒီ California State
university ကိုပဲအဲ့မျိုးမတူဘူးပေါ့နော်အဲ့ဒီ bakery စတချောင်းရှောက်ဖြစ်တယ်ပြီးတော့အာဒီ sacrament တူရှောက်ဖြစ်တယ်ပေါ့ဟုတ်ဒီအချိန်တိုင်းတာတခုတည်းပေါ့နော်ဒါကိုမွေးရနေနေဝိမာနေနေရတဲ့ခက်ခဲရတော့ရှိမှာပဲပေါ့နော်အာဘယ်လိုခက်ခဲတွေရောညီမလေးနေနေခုကြုံနေရလဲပေါ့အခုစဉ်းစုံညီမနေနေပေါ့နော်ဒီညီမကဒီအခုဘယ်လိုပြောမလဲဒီအတွေ့အကြုံအတစ်တွေပြီးတော့နေရာတစ်တွေပုံဝင်ခြင်းအတစ်တွေအလိုသူကလေးလာရကြိုက်တယ်ဆိုတော့ဘောနော်ဟိုအခက်ခဲတော့အများကြီးရောမရှိဘူးဘောနော်ဒါပေမဲ့ဘောနော်ဒီအစားတောက်တွေပြီးလို့ရှိရင်ဒီမိဘနဲ့ဝေးနေရဘောနော်မိဘနဲ့ဝေးရဲ့အခါကျတော့အခါကျတော့အကုန်လုံးကကောက်ကူလောက်ကြရဘောနော်ကောက်ကူလောက်ကြရတဲ့အခါကျတော့အဲစပိုင်းမှာတော့နည်းနည်းဘောနော်စီမံရတယ်ဘာလဲနည်းနည်းခတဲ့ရောလို့ကိုကိုတယောက်တည်းလောက်ကောစိတ်ညစ်တာပေါ့။ဘယ်လိုအဖြစ်အိမ်မှာဆိုလို့ရှိရင်တော့မိသားစုနဲ့မိသားစုနဲ့ဆိုတော့ဟင်းချက်လဲအတူတူအဲ့လိုမျိုးဆိုတော့ဘယ်လိုဒီမှာကျတော့အဲ့လိုမဟုတ်ပဲနဲ့တယောက်တည်းဆိုတော့နည်းနည်းရောနည်းနည်းရောဘယ်လိုအစပိုင်းမှာနည်းနည်းရောခက်တယ်ပေါ့နော်။နောက်ပိုင်းကျတော့ဒီအဲ့လိုပဲတကယ်ချင်းနေလဲရလာပြီးဆိုတော့သူအဖြေပြီးနေတော့အဲ့လိုအဆင်ပြေသွားပြီပေါ့နော်။ဘယ်လိုရှိလို့ရှိရင်ဒီအခုဆိုပြီးရင်ဒီဆက်ဆက်ရောက်နေလို့ဆိုဒီအချိန်မတူဘူးပေါ့နော်အချိန်မတူတဲ့အခါကျတော့အလိုလိုအာလုံးဝမနှဲဆိုရင်မထားနိုင်တာလို့အလိုလိုပေါ့နော်အချောင်းကိုတွားရအလုံးဝအဆင်မပြေဘူးအလိုမျိုးဖြစ်နေအောင်အမျိုးဒီရှိရပြီးလို့ရှိရင်ဒီကြောင်းတက်တဲ့အခါကျတော့ဒီကြောင်းရဲ့ပေါ့နော်တင်ပုံတင်နီးပေါ့နော်ဘယ်လိုပြောမလဲ landing ပေါ့နော်အဲ့လိုတင်ပုံတင်နီးရတယ်မြန်မာပြည်နဲ့မတူဘူးပေါ့နော်မြန်မာပြည်နဲ့မတူတော့အခါကျတော့ဆက်ဆက်ပိုင်းမှာတော်တော်လေးဟိုလိုက်လိုက်ရတယ်ပေါ့နော်တော့မြန်မာပြည်မှာကြည့်လို့ရှိရင်စာတင်တဲ့ပုံစံကကျတော့ဒီအဲ့လိုဒီဆရာကြီးပြောတဲ့ဟာကိုကိုယ့်ကိုယ်ထိပေါ့နော်ဘယ်လိုပြောရမလဲပြန်ပြီးတော့မှန်မှတ်ပြီးလို့ရှိရင်ပေါ့နော်ဟိုဘယ်လိုကမတူလို့ရှိရင်ကတိတ်ပြီးတော့မစင်စားရအောင်ပြောမယ်ဆိုလို့ရှိရင်ဒီဘက်မှာကျတော့အဲ့လိုမဟုတ်ဒီဘက်မှာကျတော့ဒီခန်းထဲမှာနေမယ်ကွာအဲ့လိုဒီလုံးဝတွေးခေါ်ခိုင်းတာပေါ့နော်အဲ့လိုတွေးခေါ်ခိုင်းတယ်ချက်ချင်းတွေးချက်ချင်းပေါ့နော်ဒီစာယူဖြီးဒီစာယူဒီတန်းနေမှာအဲ့လိုချက်ချင်းလို့ဆိုအဲ့မှာဆိုလို့ရှိရင်အရင်ငိုနေတာလေအဲ့လိုအာစာတော့အဲ့လိုမလိုက်နိုင်ဘူးပေါ့နော်ပြန်မစာတော့ပါဒါပေမဲ့အခုနောက်ပိုင်းတော့အစီအစဉ်ဒီပိုင်းဟုတ်ခုပေါ့နော်ဒီညီမလေးရဲ့အိမ်မက်ကကြတော့ရောဘာဖြစ်မလဲပေါ့ခုစူးစမ်းနေရတယ်ရောရှိတာပေါ့နော်အိမ်မက်ကတော့ဘယ်လိုအရင်ကြီးလူကြီးရောမဟုတ်ဘူးကွာအဲအာခီးအများကြီးတွားနေတယ်ပြီးတော့ဒီနေရာတစ်ခုတည်းမှာမဟုတ်ပဲနေပေါ့နော်အာတခြားနေရာတစ်တည်းပြီးအလောက်ကိုင်းတတီဘီအော်ဒီအတွေ့အကြုံအတတီပေါ့ဗျာဘောင်းတင်တတီနဲ့ပဝေးတင်တတီကိုတွားပြီးတော့လို့ရှာဖွေပြီးတော့လည်းမျိုးဖြတ်တန်းခြင်းနေပေါ့နော်ဟုတ်တခြားရောဒီအမတို့ပေါ့ဒီ US ကိုလာပြီးတော့အကြောင်းတက်မဲ့သူတွေအတွက်ပေါ့နော်တခြားရော sharing လုပ်ပေးခြင်းနာတွေအကြံပေးခြင်းနာတွေရောရှိလာရင်ဘယ်လိုအကြံပေးရမလဲဆိုတော့ဒီမြန်မာနိုင်ငံကအခုလက်ရှိကအခြေအနေကတိတ်မကောင်းမှုဆိုတော့ဗောနော်တချို့ဒီဘက်ကိုလာပြီးတော့ပညာရေးအဲ့လိုမျိုးဆက်ပြီးတော့တင်ကျင်နေဆိုရင်တော့ဒီ website ပေါ်မှာဗောနော်အဓိကဗောနော်ဟာအထူးခြားဗောနော်ကိုကြိုက်တဲ့အကြောင်းကိုနဲ့အဆင်ပြေမဲ့ဗောနော်ကိုမိသားနဲ့ကိုမိသားလည်းကောင်းတဲ့အကြောင်းဗောနော်အဲ့လိုမျိုးအကြောင်းတွေကိုမျိုးတိရှာပြီးတော့ဗောနော်ဒီဘက်ကိုလာတက်စီခြင်းနဲ့ဗောဟုတ်ဒီစားလေးလာပြီးတော့လာတက်စီခြင်းနဲ့ဟုတ်ဒီကယ်လီဖိုးနီးယားပေါ့နော်ဒီကိုရောက်နေရဆိုတော့အဲ့ဒီမြို့မှာရှိရဒီ tourist attraction နေရာဟောဘယ်နေရာဖြစ်မလဲဒီမှာ Sacramento လို့မှာတော့ပေါ့နော်ဒါသူကဒီသူကကယ်လီဖိုးနီးယားမြို့လို့ဆိုအများတော်ဖြစ်နေလို့မျိုးဒီရှေးဟောအဆောက်အုံကြီးပြောတယ်အစိုးရပေါ့နော်ဒါလိုအဆောက်အုံကြီးအဲ့လိုမျိုးမြို့သားပြတ်တိုက်လို့ပုံစံမျိုးကြီးပေါ့နော်အဲ့မျိုးကြီးရှိနေတယ်တို့လိုဟောဒီသူရဲ့တမိုင်းကြောင့်နေပြတ်လာတယ်ပေါ့နော်အဲ့လိုမျိုးကြီးအဲ့လိုမျိုးကြီးရှိရအဓိကတော့ကတော့ဒီမှာတော့ old town ပေါ့နော်မျိုးဒီသူတို့ရလို့ရှေးဟောင်းပေါ့နော်အဲ့လိုမျိုးလေးပုံစံမျိုးအဲ့လိုမျိုးလေးရှိရဲပြီးတော့ညီမကဒီညာတော့အဖင်းအကြောင်းဆောင်မှလည်းနေရာဖြစ်တော့ပေါ့နော်အဲအကြောင်းကပွဲကြီးပဲအဲ့လိုမျိုးတွားဖြစ်တာများပြီးတော့အကြောင်းနဲ့အကြောင်းအဲ့လိုမျိုးပွဲကြီးရှိရဲအဲ့လိုမျိုးဆိုလို့ရှိရင်အကြောင်းနဲ့တွားရဲအဲ့ရှောက်လေလို့ရှိရင်လည်းတချို့ကြတော့အဲ့လိုဖွဲ့ရှိရပါတော့အဖွဲ့ရင်းနေပါတော့အဲ့လိုဒီအဲ့လိုဆန်ဖရန်သွားမယ်ဆိုပြီးအဲ့လိုမျိုးဟေးပါတော့အဲ့လိုလေးရောရှိရဟုတ်ပိတ်ရက်တွေပါလေဆိုရင်ရောဘယ်သွားဖြစ်သေးလဲညီမလေးရောညီမကတော့ပိတ်ရက်ကိုပေါ်လာဒီအဲ့မဆန်ဖရန်သွားဖြစ်တယ်ပြီးလို့ရှိရင်တစ်ခါကြီးကြရင်လည်းဆောင်းမနာနေဖြစ်တာများပြီးတစ်ခါလေးကြလို့ရှိရင်တော့ဒီဆပ်ပရမန်တူနဲ့နီနာပေါ့နော်ဒီလိတ်ထောက်ကိုပေါ့နော်
สองอย่างที่มาจากนี้ใช่ไหมที่เล็กทาร์หัวมันนะไอ้นี่นี่ใช่ไหมตัวเอเปียวตัวเฮเกอร์ยังสเก็ตบอร์ดอันนี้มันอันนี้มันเรียกว่าซีดูยายนี่ยามีบอร์ดอันนี้มันใช่หรออันนี้เราตัวเล็กพี่เดียวดีคริสต์มาสจนนิวเอียร์ร้านมันจะช้าไปรอรีบายส่วนเนาะไปรวมมือพี่แต่ไหนมันไม่แข็งบ่อยที่ตัวผมแม็กซี่แกนมือเองเนาะมือจะตัวที่แกนี่อ่ะมาเรื่อยๆตัวบูลาร์มันที่กาวงกับใครเนี่ยลูกกายอะไรแบบนั้นตัวไปเลยเห็นตัวอะไรอย่างเงี้ยลูกคอไว้วันนั้นใครจะรู้ตัวในตัวอย่างลูกจังพี่เดียวเนาะจังมาเนี่ยมือไปดิดดีวันนั้นเนี่ยมือดูเชี่ยวเห็นงานตัวพี่เนี่ยมาได้ตัวพี่เดียวโอเคว่าเนี่ยมาเลยอ่ะส่วนบอลน้องทีนี้บอกมาเลยชั้นเนี่ยมาติดลมอยู่เชียงปีวิโดพี่พี่ส่งเลยวันนี้พี่จะไปเรียนมาเลยว่าจะส่งยังไงเต็มมาเลยคุณว่าจะที่รุ่นยังไงเต็มมาเลย